ဒီနည်းလေးကိုတည်ထားရင်စပင်ညက်ဆိုင်ကြီးသွားစရာမလိုတော့ဘူးနော်ဒီလိုပုံပြက်နေတဲ့စပင်ပုံစံကနေဒီလိုရှင်းလင်းပြီးလေယာပါတဲ့ hair style ဖြစ်သွားအောင်လို့ဒီဂရီဘလိုညက်လိုက်လဲဆိုတော့ကိုပြောပြပါမယ်ပထမ step ကတော့စပင်တွေအားလုံးအရှိကိုပို့ပြီးတော့နဖူးထိတ်နေရာမှာကြိုးလေးနဲ့ချီပေးလိုက်မယ်ဒီအဆင့်လေးကစပင်ကိုလေယာထွက်အောင်လို့ညက်ပေးမှဖြစ်ပါတယ်စပင်ရဲ့အလယ်ပိုင်းနဲ့အဖျားပိုင်းနေရာကိုလည်းခြိထားပေးလိုက်မယ်ပြီးရင်စပင်အဖျားပိုင်းလေးကိုလက်တဆုပ်စာလောက်ကျန်နေအောင်လို့ရွှေ့ထားပေးလိုက်မယ်ညက်တဲ့အခါမှာဒီလိုသွားပုံစံကကြီးလေးသုံးမယ်နော်ဒါမှထွက်လာတဲ့စပင်ပုံစံကမာရမလွယ်ပဲနဲ့ပို့ပြီးတော့တဘာဝဆန်နေပေါ့နော်ညက်တဲ့အခါမှာစပင်ကင်ထားတဲ့လက်လေးကစဝမ်းပုံစံလေးလှည့်ပေးမယ်တစ်ဖက်လက်ကကကြီးကိုအဆုံးထိညက်ချတာမျိုးမဟုတ်ပဲနဲ့တစ်ချက်ချင်းစီတဝက်လောက်ပဲတတလေးညက်ပေးလိုက်မယ်ဒီလိုချွန်ချွန်လေးအနေထားဆိုရပါပြီနော်ပြီးရင်တော့ကြိုးလေးတွေအလုံးဖြုတ်လိုက်မယ်ဒုတိယ step ကတော့စပင်ကိုအလဲခွဲပြီးတော့မေးဆေးကနေခုနလို3ပိုင်းချီပေးလိုက်မယ်အဖျားပိုင်းနေရာကိုလက်တဆုပ်စာလောက်ချန်ပြီးတော့ခုနလိုပဲစပင်ကိုလှည့်ပြီးတော့အပေါ်ကနေအောက်ကိုတဖြည်းဖြည်းညက်ပေးလိုက်မယ်ညက်ပြီးတော့ရင်ကြိုးလေးတွေဖြုတ်ပြီးတော့ reset လေးကြည့်ကြည့်မယ်နော်နောက်ကနေကြည့်လိုက်ရင်ဒီလို V ပုံစံဖြစ်သွားတယ်ညက်လိုက်တဲ့စပင်ကတော့တလောက်ရှိပါတယ်နော်ဒီနည်းလေးကမရမလွယ်တဲ့နည်းလေးဖြစ်လို့ချစ်တို့လည်းလိုအပ်ရင်စမ်းကြည့်လို့ရပါတယ်နော်